မင်္ဂလာပါကျွန်တော်ကတော့တကယ်ချင်းတို့ရဲ့ချင်းတွေကိုကြိုးရှိစေဖို့ဘုဒ္ဓရာဆရာတွေမြဲတမ်းတင်ဆက်ပေးနေတဲ့ပိုလုံးပဲဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း90လောက်တုန်းကဘုရားတဆူလိုမျိုးကဘာနတ်မှာကိုယ်ွယ်ခံခဲ့တဲ့လူတစ်ယောက်ရှိခဲ့ပူပါတယ်။လူတော်တော်များများကသူ့ကိုအိုရှိုလို့ခေါ်ပါတယ်။သူ့ရဲ့နာမည်ရင်းကတော့ဘဂဝါရှယ်ရီရက်ဂျနီဖြစ်ပါတယ်။သူ့ကို1931ခုနှစ်အိန္ဒိယနိုင်ငံမှာမွေးဖွားခဲ့ပြီးဘာသာရေးဆိုင်ရာအငင်းပွားပွဲပြဿနာတွေကိုပေါ်ပြသွန်သင်ပေးတဲ့ဆရာတစ်ယောက်လည်းဖြစ်ပါတယ်။အမေရိကန်၊ဥရောပနဲ့အာရှနိုင်ငံတွေမှာသူ့ရဲ့တပည့်တော်ဝါကပေါင်းထောင်ပေါင်းချီပြီးရှိခဲ့ပါတယ်။သူ့ရဲ့တသနာတွေဟာအရှေ့တိုင်းနဲ့အနောက်တိုင်းရောမွေပေါင်းဆက်ထားခြင်းဖြစ်ပါတယ်။အဓိကကတော့ဇင်ဗုဒ္ဓဝါဒကိုအခြေခံထားတာဖြစ်ပါတယ်။သူဟောကြားတဲ့တရားဒေသနာတွေမှာတရားထိုင်ခြင်း၊အတ္တကိုပယ်ခွာခြင်း၊ပုဂ္ဂလိကဆန္ဒတွေကိုစွန့်ပယ်ခြင်း၊ဘဝအဓိပ္ပာယ်ကိုစိတ်ကူးနဲ့လက်တွေပေါင်းဆက်ခြင်းစတဲ့ဥတီချက်တွေနဲ့ဟောပြောလို့ရှိပါတယ်။သူဟာတက္ကသိုလ်တွေကနေရတနာပညာနဲ့ BA ဘွဲ့, MA ဘွဲ့များကိုရရှိထားသူဖြစ်ပါတယ်။သူ့ရဲ့နာမည်ရှိကဘဂဝန်ဆိုတာဟိန္ဒီဘာသာစကားဖြစ်ပြီးနဖေယားလို့အဓိပ္ပာယ်ရပါတယ်။အိန္ဒိယနိုင်ငံတနိုင်ငံလုံးကိုလှည့်လည်သွားလာပြီးသူ့ရဲ့တွေးခေါ်တွေကိုဟောပြောပို့ချခဲ့ပါတယ်။1989ခုနှစ်ကနေစပြီးအရှင်ရန်ဆိုတဲ့တရားစခန်းတစ်ခုဖွင့်လှစ်ခဲ့ပါတယ်။သူ့ရဲ့ယုံကြည်မှုဆိုင်ရာသဘောထားစိတ်ဝိညာဉ်ပိုင်းဆိုင်ရာလွတ်လပ်တဲ့အမြင်လက်တွေ့ကြတဲ့အတွေ့အကြုံကြောင့်ဥရောပ၊အမေရိကန်ပါဝင်အနောက်နိုင်ငံတွေမှာသူ့ကိုယုံကြည်သူဘာသာဝင်ဥယျာဉ်နှစ်သိန်းကျော်အထိတိုးပွားလာခဲ့ပါတယ်။သူမသေးခင်ကာလအထိသူ့ရဲ့တရားစခန်းကိုပြည်တွင်းပြည်ပကလူတွေထောင်ပေါင်းချီပြီးလာရောက်ဖူးမြော်တရားနာခဲ့ကြပါတယ်။သူ့ရဲ့တရားစခန်းမှာတရားအထုံနိုင်ခြင်းစိတ်တင်းကြပ်မှုများခံစားရမှုများကိုပြေရာပြေချောင်းရင်ဖွင့်နိုင်ခြင်းစိတ်တည်ငြိမ်ရာတည်ငြိမ်ချောင်းစောင့်တည်ခြင်းများကိုပြုလုပ်နိုင်ပါတယ်။စိတ်ပိုင်းဆိုင်ရာပြည့်ပြည့်ပြောင်းလဲမှုများနဲ့တုံသင်ဆုံးမမှုတွေကိုလူကြိုက်များလာတာကြောင့်နောက်လိုက်တပည့်တွေကလည်းတနည်းတစ်ခြားပုံများလာခဲ့ပါတယ်။အနောက်နိုင်ငံကတပည့်တွေဆိုရင်သူတို့ရဲ့နာမည်တွေကိုအိန္ဒိယနာမည်ပြောင်းကြတဲ့အထိအိုရှိုရဲ့ဩဇာတိကမကကြီးထွားခဲ့ပါတယ်။ဒီလိုနာမည်ပြောင်းလိုက်တာကြောင့်သူတို့ရဲ့စိတ်ဓာတ်တွေအသစ်တစ်ပံပြန်လည်မွေးဖွားလာတယ်လို့ယူဆကြပါတယ်။1980ကာလများအတွင်းသူ့ရဲ့တရားစခန်းမှာလာရောက်တရားအထုံနေသူချင်းချင်းအယူဆတွေကွဲပြားပြီးတော့တိုက်ခိုက်မှုတွေလည်းဖြစ်ပွားခဲ့ပါတယ်။အိုရှိုကိုယ်တိုင်ကလည်းဒီကမ္ဘာလောကကြီးမှာသူ့ရဲ့တပည့်တော်ဝါကတွေကပဲလွတ်မြောက်ကျော်လွှားနိုင်တယ်လို့ထင်မြင်လာပါတယ်။1981ခုနှစ်မှာတော့အိုရှိုဟာအမေရိကန်နိုင်ငံကိုတွားရောက်ခြေချနေထိုင်ခဲ့ပါတယ်။ပြီးတော့အမေရိကန်မှာရှိတဲ့သူ့ရဲ့တပည့်တွေနဲ့အတူစူပေါင်းလေယာဉ်လုပ်ငန်းတွေကိုစူပေါင်းလုပ်အားနဲ့အကောင့်ထည့်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့စီမံချက်တွေဟာအစိတ်ခတ်ခြင်း၊တယ်လီဖုန်းကြားပြတ်နှာထောင်ခြင်းစားတဲ့ဆွဆွဲချက်တွေကြောင့်အကောင့်ထင်မပေါ်နိုင်ခဲ့ပါဘူး။1985ခုနှစ်မှာတော့အိုရှိုဟာအမေရိကန်လူဝင်မှုကြီးကြပ်ရေးဌာနကိုလိန်လယ်တဲ့ဆွဆွဲချက်နဲ့ထွက်ပြေးခဲ့ရပါတော့တယ်။ကဘာနန့်ချေဆန်းပြီးနောက်ဆုံးမူလအရှရန်တရားစခန်းကိုပဲပြန်ရောက်လာခဲ့ရပါတယ်။သူပြန်ရောက်လာပြီးအရှရန်မှာတပည့်တော်ဝကပေါင်း 1,500 အထိထပ်ပြီးတိုးပွားလာပြန်ပါတယ်။1996ခုနှစ်မှာအိုရှိုကွယ်လွန်ပြီးနောက်သူ့ရဲ့တပည့်တွေဟာအိုရှိုနိုင်ငံကဘုံအဖွဲ့ကိုတည်ထောင်ခဲ့ကြပါတယ်။ဒီနေ့အချိန်ထိသူ့ရဲ့ဝါဒသူ့ရဲ့သဘောတရားသူ့ရဲ့ဒသနာတွေကိုလေလာဖို့အတွက်ကဘာနန့်ကလူတွေဟာအရှရန်တရားစခန်းမှာတရားထိုင်ခြင်းတရားမှတ်ခြင်းများကိုပြုလုပ်နေကြဆဲဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ channel ကို subscribe လေးရသေးတဲ့တငယ်ချင်းများရှိရင်လည်းနှိပ်သွားပေးခဲ့ပါဦး။